Luego, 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 mi otra mulilla chinta, le pule si, se ni le. Yo te ya y mata, na te ya te ya me te me pica y.下了吗？啊，所以要哪位了？哎，要哪位？上你了，嘉宾。哎，快点呀！都得面你都听的。来，我啊，路口们嘞，我今儿我这天嘛，主要嘞，我亚细那些细的嘞，亚细我喏，就我那些地方嘛，我时间老会偏主要嘞，我一路都没有的呀，差的呗，差的呀，牛了，哎，喇叭子又收着了，对不对？那个位啦，亚啦，对了，亚啦，亚啦，对了，亚啦。我哋要有点保庇哦，要羡慕人家呀。哦，比较苦逼大阵的那个猪肉尼亚的，喏。好的。对，是这，俺们有老大人呢，多了三姑啊，那嘞。不是的。那母的偏那尼亚嘛啦，偏那尼亚那家的，啊，是。啊，苦的。家里头的哒，都话老蛮熟了，蛮好标了，对面。标嘞。好啦，爱让路看哪呀？哦，过来过月嘞嘛，对种的米啊嘞看见了。哦。哦，都标标了，脱不脱？你要对面没脱开啦？好啦，蛮好啊，带动啦。带动个吧，哦，过来人对个不咋的。哎莫哎莫，把你们摘了嘞嘛。他们摘嘞说，这边啊莫脱大嘞，月嘞哦摇月嘞。哦。摇月嘞起码。哦，过月嘞啊，月大的也过多肉的，你们那些来着哦？好啦。对嘞呀，来看见了，哪只月嘞？哦，一大包嘛。一大包嘛，六月来的哦。盆那地呢干，石盆土地呢也也来比来比哦，过别个来片呢成熟了。啊嘛，过别片落地嘞，什么土里飘飘，然后荷花又米大树，山顶比不来的。啊啦。哦，来不来的？就是嘛，来不了。就是嘛，来不来的？今年落到哦，喏。啊，那条面对来的，蒙地话。好的。เออที่พวกซีเดี๋ยวมาพวกเราจะชิมเราเลยมาใจดอกใจดอกยูนิฟอร์มผมใจดอกยูนิฟอร์มผมใจดอกอันนี้เละเหรออันนี้เละละเละไอ้ตัวเราจ้องใจไปสิล่ะไม่ใช่ป่ะไม่ใช่หรือเปล่าใช่ป่ะกูมาไปจีเนี่ยจักรเซ็งกูลงมาไม่ใช่นี่สิลาสีเนี่ยซ้อเขาเดินนี่สิลาสีเนี่ยดีดีดีอะไรล่ะอะไรอะไรก็เลยเยอะบ่เด็ดเลยไอ้ที่ไปยาวีกว่าไปเราจ่ายได้เฉยมือยาวดูสตองเยอะไปจ่ายเท่าไหร่แต่เราเยอะได้钱也木呀，哈！钱木呀，哦，啊，也我的，也我的，也我想的，也我想的。这边嘛，老开开的，伢去干嘛？嗯，阿来不露看我阿那照片了。把开开的照给我。没照给我。不用了，没照。那个嘞，照给我关六七妈妈，我那礼拜要来了，记住阿来照的。嗯，开开了我们牛，我三米多了，开开了我们牛了。แต่ส่วนนู้นจะส่วนงบมากกว่าแต่คนนั้นก็เท่ากับบางแต่บางที่เลยก็คุณแม่บางอย่างทำไม่ได้อาวุธการีที่เขาจะเก็บแต่ด้วยจะจัดด้วยแต่แต่แค่มันจะจุดยาที่พิซซี่ปีเราอ๋อแต่กูเคยเจอสิ่งที่มาดูเลยเนาะแต่พี่ดูไปกว่าเยอะที่เกินไปเลยน้องน้าอยากจะเล่นชิวพี่ดูอะไรนี่แหละจูซูเลยจูซูเลยจะได้ทำมาสร้างได้อีกทางมีสร้างไหนเออแต่เราต้องไอ้ยอดทองซาลุยาได้ไหมไม่เด็กว่ะสิฉันน่ะเนาะสิฉันน่ะเลยซีเรซูเล่ใจไปใช่ไหมเออไม่เด็กฮะมาเลยจะเทมาจังเงี้ยมีตัวมีอยู่บ่เนาะพาพี่เขาเฉลยบ่คู่สมารู้บ่ว่าแต่ตายยาไปเลยตู้รู้บ่ว่าเรายาวจ้าด้วยสิบปุ่นี่ยาเอ็นี่นี่ล่ะเนี่ยล่ะตู้รู้บ่เบเชมุสมาพี่แม่มาไม่ตีบ่เนาะไอ้มีตัวมีอยู่ด้วยอ๋อพาพี่เขาเฉลยบ่เอออ่ะมีตัวมีอยู่ด้วยพาพี่เขาเฉลยส่วนเนาะกูรู้ไปยงทวักแค่บ่ยงทวักแค่เสฉันน่าได้ดีมากูยาวจ้าด้วยแล้วไม่กูว่าอู้แต่ยิ่งมาเลยสูงเอาแต่เนี่ยมาขันซายาวนาบีกูบอกกูนี่จริงๆหนีรู้ยากเลยรู้แล้วคนนี้ยากสิจิตแต่เทมาโยกันเซ่แค่เนี่ยสุขแค่เนี่ยเปรี้ยวมากมาเก้าเกิดเลยค่ะ
အခုကိုဘွားမှာလွတ်လပ်သွားတယ်ကျဆုံးလို့များရတယ်ဘုလောက်ပါလုံးလို့နော်သူအမြဲတမ်းပြောခံနေအဲ့ဒီတမမူကတော်ပြောခဲ့တဲ့စကားလေအတက်သေးကိုရောက်ရောက်ချင်းမှာအရန်ခံစားခဲ့ရတယ်ဟုတ်လားဘာလို့လဲဆိုရင်စကားပြောမယ်ဆိုရင်ပခုံးကိုကြည့်ပခုံးကိုကြည့်ပြီးမှစကားကိုပြောပါဟောသူနဲ့ပြောမယ်ဆိုရင်သူနဲ့ပဲဖြစ်ဖြစ်ဘယ်အဆင့်နဲ့ပြောပြောဩရာရှိပိုင်းနေပခုံးကိုကြည့်ပခုံးကိုကြည့်အော်ပခုံးကိုကြည့်ပြီးမှတော့ပြောပါဆုံးဆိုတော့နောက်ပြီး तू ပြောတာကိုလောက် तू ကိုပြန်ပြောရင်ကိုထုတ်ကိုဆွဲပြီးတက်ပြန်ထွက်အလားအစကားတွေကအရန်နာတကယ်နာကြီးမူလေအဲ့ဒါကြောင့်မို့ကိုညီကိုမောင်မားတွေလည်းတက်ထဲမှာနေတဲ့ညီကိုမောင်မားလည်းကိုလိုပဲခံစားပြုမှာပါဒါကြောင့်မို့ရုံထွက်ခဲ့ပါလို့တောင်းဆိုပါတယ်ဒီဘက်မှာအများကြီးကြွားချားတယ်လေနော်ဟုတ်တယ်ပြီးတော့ကိုမှန်ရင်ဒီဘက်မှာဘူးမအောက်ကျိုးကြမလို့ဘူးဟုတ်တယ်ဒီဘက်မှာကြိုးစူတဲ့လူတွေအများကြီးပါအများကြီးပဲနော်ဒီလိုပဲရည်တည်ခဲ့ရဖြစ်တဲ့အတွက်ကိုကလီလီစစားနေတော့ဒါကနဲ့ရက်တင်မှုတွေအများကြီးရှိအများကြီးရှိကိုစစ်တပ်ထဲမှာဘာတစ်ခုမှကောင်းတာမရှိခဲ့ဘူးစိတ်ချမ်းသာမှုလည်းမရှိဘူးကိုဘယ်တော့ကောင်းအောင်လုပ်လို့အကောင်းဘုံမမြင်ဘူးကောင်းဘုံမမြင်ဘူးအဲ့ဒီတစ်ခုခံစားရတာမင်းတို့ပြောစကားနားမထောင်ကိုထုတ်ကိုဆွဲထွက်သွားလိုက်ဆိုတဲ့စကားအနာဆုံးဘာဖြစ်လဲအခုထွက်လာတယ်ထွက်လာတယ်ဟာအေးစိမဲစိတ်ချမ်းသာတယ်ထွက်လာတယ်ဒါပဲနော်ဒီသူပဲရက်တည်ရယ်ဆိုဟုတ်တယ်ရှားဟိုအောင်ဘာပြောချင်းလဲဒီလိုမျိုးတခြားညီကိုတွေပေါ့နော်ကိုနဲ့အတူတူအော်ထားဆောင်ခဲ့ဘူးတဲ့အထဲမှာအဲ့လိုစိတ်သက်ခံယူချက်ကောင်းတဲ့တွေလည်းရှိမယ်လေရှိတယ်အဲ့ကြအဲ့လိုအဖွဲ့တွေဟောဘာလိုမျိုးဒါပြောချင်တာလေးရှိတယ်အဲကျွန်တော်တငယ်ရင်းနေဒီဘက်ဆင်းနေလည်းရှိတာပေါ့နော်ဒီလိုလည်းတွက်ချင်ကြတာဒါနဲ့ဟိုဘယ်လိုပါမလဲဆုံးဖြတ်ချက်ချတာနောက်ကျတဲ့အတွက်ဒီကောင်းနေအသက်ပေးလိုက်ရအောင်နော်ဒီရမှာတော့ဆိုရင်အများကြီးသေးသွားတာပေါ့ဒီတမ66လောက်ကန်ကျွန်တော်တို့တက်ဆိုရင်ဖလား35ဆိုရင်ဒီ560လောက်ကျသွားတာဟုတ်ဟုတ်ဟောဟောအဲ့တော့အဲအဲ့ဒါကြောင့်ကိုယ်တင်ရေးနေပြီးတော့ကြာပါပြီ။ဒါကြောင့်ကြံရှိနေတဲ့ဒီတက်မတော်သွင်းနေရဒီစီစီစင်နာအလုံးပေါ့နော်။ကျွန်တော်တို့အောက်ခြေစီစီစင်နာအလုံးပြောချင်တာကိုကျွန်တော်တို့ရောက်လာတယ်။ကျွန်တော်တို့ကစစ်တပ်28နှစ်ဆိုတဲ့ဒီဖြတ်သန်းလာတဲ့ကာလမှာဒါတွေကိုမနှမျောပဲနဲ့ဘယ်လိုပေါ်မှာပြင်စင်းတို့ခရက်ကျူတီတို့ကိုယ်ကစစ်တပ်ကြီးဒါတွေကအဓိကမကြောက်ဘူး။အဓိကကျွန်တော်လုတွားနေတဲ့လမ်းကြောင်းကအမားလမ်းကြောင်းကြီးမှာတွားနေတာဒီ3နှစ်တာကာလဆိုပို့ပြီးတော့လူတွေပြစ်သိနေပေါ့နော်။ကျွန်တော်ဒါတန်းဆောင်နေလို့စစ်တပ်ရင်းနေဟိုရက်ဒီကျမနေရဆိုတော့လုံးဝသူတို့တည်တည်နေတည်တည်ဖြစ်ရတဲ့ဟိုသုံးတစ်ချက်ခိုင်မှာချဒီဘက်ကလာရက်ဒီလာရင်ဘာမှအဲပူပင်စရာမလိုဘောနော်ပူပင်စရာမလိုဆိုတာတော့တထဲမှာနေလေခုနပြောတဲ့ဟိုပြည်သူကိုတတ်ပြီးနေရတဲ့ဘဝဘာလို့မှတော့ဒီမှာကိုဘဝကိုရုံးကန်တာပဲရုံးကန်တာပဲလောက်ကန်တော့စားမှာပေါ့အဲနဲ့လောက်ကန်စားတဲ့အချိန်မှာတထဲမှာလည်းမတူဘူးဒီမှာဟိုကျွန်တော်တို့ထောက်ပံ့ပေးတဲ့ဒီတော်ဘူးတို့လို့အဲပေါ်တည်လည်းရှိတယ်ခုနကလေးចောင်းထောက်ပံ့ကြီးအစရိခာအစပေါ့နော်ဒါဆိုရင်မှာရိခာဆိုတော့ပြေးနေတာပဲအခုပေါ့နော်ကျွန်တော်တို့ထွက်လာတဲ့အချိန်မှာပြည်သူကြောက်စပြီးတော့ကျွန်တော်တို့ဒီအဲစီဂျန်လို့တိုးလာတဲ့အချိန်မှာတက်ကျိုးဆိုတာဟိုရင်ထဲမှာစို့နေအောင်ခံစားဟိုအရသာပြည်သူကခုနပြောတယ်ကျွန်တော်တို့အခြားသောဝန်ထမ်းနေရာပေါ့နော်ဘက်ပေါင်းဆောင်ဝန်ထမ်းနေအားရမ်းကျိုးဆိုတာနော်ကျွန်တော်တို့ဒီတက်ကလာတဲ့လူတွေဆိုသူတို့ပို့ပြီးတော့မှဘုံယူလေးစားတယ်အဲ့လိုအခုလို့လှုပ်လာတဲ့အတွက်ဟိုရမ်းကျိုးဆိုတာအားကြောင့်နောက်ကြံရှိနေတဲ့သူတွေเออถั่วล่ะพวกโอ้เราเนี่ยละลักษณะเนี่ยเย้วินถั่วล่ะพวกซ้อมเป็ดแจ่หมั่นหมดเว้ยลูกซ้อมเป็ดแจ่ฉาเย้หมดเว้ยลูกหมั่นหมดเนาะกูอ่ะโหอำมันฉามั้ยซ้อมเป็ดแจ่กูตรุไม่เย้อูผิดนะโอเคเย้ดินเนี่ยอำมันมาตีนี่ตีเย้หาตรุซ้อมเป็ดแจ่ไม่ฉาเย้อูผิดนะอาจารย์เย้ดินฉาไปลาแกอภเฝซี้ดิอ้ายโหฉိတ်เสร็จลูกยาเออจูโซနေได้ลูกดิอ้ายပဲရှိတယ်လို့อาจารย์မလို့เออตําหนอเตยลงมาရှိတယ်ซิซิซินน่ะอารมณ์บ่เนาะเปลี่ยนตรงဟိုထွက်နိုင်အောင်လို့အဲစူးစမ်းကြဖို့တိုက်တွန်းချင်တာပေါ့ဟုတ်ဒီလိုပဲယက်တီရပါဘူးဟုတ်ယက်တီဟုတ်ကျေးဇူးတင်တယ်ဆရာကြီးဆက်ပြီးစူးစမ်းကြမယ်နော်ဟုတ်ပါပြီကျေးဇူးတင်တယ်ယက်တီပြည့်အတွက်တကယ်ကျေးဇူးတင်တယ်ကျွန်တော်လည်းကျေးဇူးတင်ပါတယ်ဘာလို့ဆိုတော့ဟိုတမတော်တွေမှာတွေ့ရခဲ့ရတဲ့အဲအရာရှိတွေဟိုအရာရှိကတော်တွေအမားတို့လို့ပေါ့နော်မဆူသေးတို့လို့ရှိတာရှိပါတယ်ဟိုတထက်မှလည်းရှိတယ်လူတိုင်းတော့မဟုတ်တာအဲလက်ရှိအဲအခုလို့အပြင်မှာပို့ပြီးတွေ့ရတော့ဒီလိုဟိုကိုယ်တည်းဟိုအထက်အရာရှိပေါ့နော်ဒါမျိုးတွေတွေ့ရတော့ပို့ပြီးတော့တထက်မှတည်းပို့ပြီးတော့ဟိုလေးစားချစ်ခင်စိတ်အဲကျွန်တော်တို့မှာရင်ထဲမှာအပြည့်ရှိတာပေါ့ဟောအခုလက်ရှိလည်းအဲဘိုးကြီးတို့အမားတို့လှုပ်ပေးနေတဲ့ဟိုကျွန်တော်တို့လိုလူမျိုးတွေအပြင်ဟိုချားတော့ဝန်ထမ်းတွေအကူညီပေးနေတာကျွန်တော်တို့သိနေရတာပဲအများကြီးပဲဆိုတာကျွန်တော်တို့သိနေရအဲဒါကြောင့်မို့ပေးတဲ့အကူညီလည်းကျွန်တော်တို့ဟိုဒါစင်းလောက်ရဝယ်ယူတယ်ဆိုတာကိုယ့်လိုလူတွေအများကြီးကြည့်ရှုနေရတယ်အဲဒါကြောင့်အရန်လဲကျေးဇူးတင်တယ်ဝမ်းလဲတာတယ်ကိုယ်လဲလေးစားတယ်ကိုယ်လဲချစ်တယ်ဟုတ်ဆက်ကြိုးစားမယ်ဗျဟုတ်ကဲ့ဟုတ်ဟုတ်ကျေးဇူးပါကျေးဇူးပါကျေးဇူးပါဟုတ်ဟုတ်ယုံကြည်ရယုံလေးရတို့ရဲ့မနိုင်ဟိုးဟိုးတိုင်းမမရှောက်
ဒါဒီဥစ္စာကြတော့ဒါဆိုင်ငှားထားတဲ့ချက်ဟုတ်ကဲ့သူကအမြေရောရေရောအဲ့လိုလားအဲမြေရောပေါ့ရေလည်းယူတုံးလို့ရတယ်ရေလည်းဘက်မှာရေကန်ရှိတယ်ဒီပိုက်လိုင်းကနေပြီးတော့မှအဲပိုက်လိုင်းတွေ့လို့လေနော်ဟုတ်ကဲ့ဟုတ်ဒီဘက်တစ်လျှောက်လုံးဟုတ်ကဲ့ဒါဒါကြတော့ဆိုင်ဘာဆိုင်မှာကျွန်တော်ပြောင်းဆိုင်မှာပေါ့ဒါလုံးဝတူးတဲ့တိတ်တူးတဲ့တိတ်ဆိုင်တူးတဲ့ခုနဟာကြတော့ဒါအဲအဖွဲနဲ့ပေါင်းအဖွဲနဲ့ပေါင်းပြီးလုပ်တဲ့ဟာပေါ့နော်အဲဒါလည်းဖြစ်ထုံးအောင်ချမယ်လေနော်ဟုတ်ကဲ့ဒီဥစ္စာလည်းမိုက်တယ်ဟာအကျေးကြီးပဲနော်ဟုတ်ကျေးတယ်အကျေးပဲထက်ငှားရင်လည်းငှားလို့ရတယ်ရတယ်ဟိုလုံးနိုင်လုံးနိုင်ငှားလို့ရတယ်ဟုတ်ဟုတ်နော်အဲ့ဆိုထက်ပြီးတော့ရလာတဲ့ဟာနဲ့အဲထက်ပြီးတော့ငှားလို့ရတယ်ဆိုလဲထက်ပြီးတိုးချဲ့တိုးချဲ့တာပေါ့နော်ဒီတိုးချဲ့တာဟုတ်အဲဟုတ်အဲဟုတ်ဆိုင်ရဒါတော့မှနော်အခုအတုံးမှာပဲမိွားလို့နော်ရင်းကလည်းမယူမယူတော့ဆိုယူလိုက်ရရင်နော်ဒါအခုချိန်လောက်ဆိုတော့ချိန်နေကောင်းပါတယ်ဒါစူးစမ်းပါလေနော်ဟုတ်ကဲ့ဆက်ပြီးတော့စူးစမ်းကျွန်တော်လက်တန်းလောက်လုပ်ပေးပါပါနော်တသားဖြစ်တော့တကယ်တမ်းပြောရင်လေနော်ကျွန်တော်ပြည်သူနဲ့တားစတာဖြစ်အောင်အရင်နေချင်းကြဟုတ်တယ်တကယ်ဟိုဟာဖြစ်တဲ့စတားလေဆိုရင်ညာနေခဲ့ကြရင်နေခွင့်ရအောင်လည်းလုပ်ကြရရှည်တန်းနေပါလေသွားမှာပဲဒါမျိုးလေးတွေရင်းနှီးခွင့်ရတယ်ပေါ့နော်အခုဒီနေရာလေးကြည့်လိုက်တော့ဆိုင်းနဲ့အခုပေါင်းပြီးတော့ဒီလှုပ်တွေလှုပ်တဲ့အဖွဲတွေဆိုရင်လေဒါပြည်သူတွေပဲလေနော်ပြည်သူတွေပဲအခုကြမှာကိုနေကျင်တဲ့ပွားမျိုးလေးနေရလို့ခံစားရတယ်သိအောင်အဲကျွန်တော်ဆိုအရန်ပျော်မှာပဲပေါ့နော်ဒီမှာဆိုရက်ွက်လေးလို့ပါဖြစ်ဖြစ်ပါအကြောင်းအကြောင်းပဲဖြစ်ဖြစ်ကိုကြီးရိုက်ပေးမှုရှိတယ်ဟုတ်တယ်ပြီးရင်ဒါကိုကြီးတစုံတရာလိုအပ်ရင်လေဟိုတတိယမှာဆိုရင်တောင်မှသိရတဲ့အတိုင်းပဲပန်းရအောင်120လို120လို့ဒီမှာကိုကြီးလုံးပေါင်းကိုကြီးပေါင်းဆိုအကျိုးပြောစံပြေလေပြောလို့ရတယ်ပြီးရင်ခုနလိုလေတက်သေးမှဆိုရင်ပြေရရင်မပြေရရင်နားမလဲလာသာထုတ်တာနဲ့လာသာကျက်စီမှရောက်နေရောက်နေနော်နောက်ဘုမစပြီးသီးနေဒါအစ်စ်ပေါ့ဒီကနေစပြီးတော့အစ်စ်ဩနောက်တော့မလာထပ်ပြီးစိုက်ဖို့ဆိုရွေးခွက်ဝင်တယ်ဟုတ်အဲဒီကဒီဟာဆရာကြီးတို့ဒါလင်းကားရောက်ပေါင်းပြီးတော့စုပြီးတော့လောက်ကြတာနော်ဟုတ်ကဲ့ဆရာကြီးတောက်ထဲတာမဟုတ်သေးဘူးနော်အဲဟိုဘက်မှာဒါဆရာကြီးအဲတယောက်တည်းလုံးမဲ့ဟာရှိသေးရနော်ရှိသေးရဒါကတော့လောလောဆယ်ကျွန်တော်စီကရတဲ့ဟာလေးနဲ့နော်ဟုတ်ကဲ့ဒီ bravo ကရတဲ့ဟာလေးနဲ့စိတ်တူကိုယ်တူအဖွဲလေးနဲ့ဒါဝိုင်းပြီးတော့ပူပေါင်းပြီးလုံးကြတာပေါ့နော်ဟုတ်တော်တော်ရအောင်ပေါ့အဲတပဲကလည်းဒီနေ့ကိုဘာလို့ရတာပေါ့ဆိုတော့တခါလေးပုံမှန်တော့မရှိဘူးပေါ့ဟုတ်နေတော့အဲ့လိုကီလိုအဲ10ကီလိုတော့15ကီလိုတော့အဲ့လိုထွက်တော့ဟုတ်တကီလို20နဲ့ရောင်းတော့ဟုတ်ဒီအကုန်လုံးဆိုရင်တော့ဒါပဲတစ်ခုပဲရှိသေးတယ်တစ်ခုပဲဟုတ်တယ်တစ်ခုပဲရှိသေးတယ်ဆက်ပြီးတော့ဟိုပါပြည့်ဒါဒီဘက်မှာဆိုရင်တခွာနော်ဟာပဲဟောကျေးကြီးပဲနော်ကျေးကြီးဟုတ်ကျေးကြီးပဲဟာဒါမိုက်တယ်ရုံးမတည်ရုံးမတည်ဟမ်ရုံးမတည်ပေါက်နေဒီဟာကဒါပဲထက်ဆိုင်ပဲထက်ဆိုင်မှာဟုတ်ဒီဘက်ကရာဘူးအော်ဘူးလည်းအများကြီးပဲဆိုရင်နော်ဒါကျွန်တော်တို့ကအညွန့်စားဘူးရက်သွားလို့ရဟုတ်ရတယ်။အညွန့်ဖြတ်ဘူးပေါ့။မြေလျှောက်မြေလျှောက်ဘူး။ဟောဟုတ်ပါ။ညွန့်ဖြတ်ရအောင်။ဟိုမှာလမ်းမြင်နေရတဲ့အဲဟိုသူ့ဖြစ်ပြီနဲ့အချမ်းအဲအဲ့မှာလည်းအသည့်တွေရှိတယ်။အဲ့မှာလည်းမြေသွားယူပြီးစိုက်လို့ရတယ်။ဟုတ်လား။ထိတာတော့။ဟာဒါအချင်းချင်းရိုင်းပင်းနေပေါ့နော်။ရိုင်းပင်းနေ။လာစိုက်ပေါ့နော်။ငွေကြေးပါညာမြေဘိုးတွေပါမတက်နိုင်လဲလာစိုက်။နောက်မှကိုယ်ထွက်သီးနှံထွက်နှုံးပေါ်မူတည်ပြီးတော့ဟုတ်ပါလေစီရင်စသားကြီးမို့လို့အဲဟိုကူကြီးရတော့ right เนาะဝိုင်းကူကြီးရတာပေါ့ဘာဖြစ်လေကျွန်တော်တို့ဒါပြည်သူပဲရက်တီလာပြီးရဲ့ခါမှာခုနလိုပေါ့နော်ဟိုအခုកောင်နေတဲ့တော့꽈တယ်ဗျာတိရအခုမှပြည်သူကြမသွားရဲဘူးသွားရဲเนาะကျွန်တော်ဒီအဖွဲ့တွေပြည်သူကကူညီခြင်းတဲ့လူတွေအများကြီးပဲရှိတယ်ပေါ့နော်ကိုသားတကယ်ခံယူချက်စိတ်သက်မှန်တယ်ခုနပြည်သူပေါ်စေနာထားတာတကယ်မှန်ကန်တယ်ဆိုရင်ကိုကြိုးစားရင်ကြိုးစားလို့ခွင့်လန်းနေအများကြီးရှိတာပဲကူညီထောက်ပံ့တဲ့လူပေါ့နော်ဟိုဘယ်လိုလိုဘရာဘူးတဲ့အပြင်ဒီပဲချာတော့ဒီထောက်ပံ့သူတွေအများကြီးပေါ့ဒီအဲခုနကပြောကျွန်တော်ကူညီရိုင်းပေးနေကျွန်တော် CDN အဖွဲ့ဆရာဆရာမတွေပြပကျန်တဲ့ဟိုချာတော့ဝန်ထမ်းတွေရောပေါ့ဟုတ်တယ်ဝန်ကူညီရတယ်ဒါအခုဆိုလဲဒီမှာအတူတူလုပ်တဲ့အဖွဲ့တွေဆိုတာဒါစိတ်တူကိုယ်တူတွေဒါတကယ်တမ်းပြောရင်သူတို့ CDN စစ်သားမဟုတ်ဘူးဒါပေမဲ့ရိုင်းပေးနေကူညီတယ်ဆိုတဲ့စိတ်နဲ့အဲအတူတူကရုံးကြီးကြီးနဲ့စစ်သားပြည်သူတွေပဲဝိုင်းကူညီပေးတာအခုဆိုမိသားစုလိုဖြစ်နေမိသားစုလိုမိသားစုလိုဖြစ်နေဒါမှပြောနော်ဒီဘက်မှာရလာတဲ့တန်ဖိုးရှိတဲ့ဘဝပဲလေနော်တုန်ကြီးကုန်များမချေတို့တော်လည်းချွေသွေးနေရင်မတရားမှုနေနေဒီမိုကရေစီရရှိရတို့ရဲ့ရုပ်ချရရင်မထားနာခြင်းမရတရားများချိန်မဲ့ဒီခံရင်